အခုလိုမျိုးအမှုပညာနဲ့လာရောက်ပြီးတော့ဘာသာပြုဝိနည်းသက်ဆောင်ပြရတဲ့အတွက်ပြီးခွင့်ရတဲ့အတွက်များစွာဝမ်းမြောက်မိပါတယ်ခင်ဗျာဆရာတော်ဘုရားကြီးရဲ့ကျေးဇူးတော်ကြောင့်အောင်စုဆိုတဲ့နာမည်လေးတစ်ခုရခဲ့ပြီးတော့တပည့်လောကမှာယက်တီခွင့်ရခဲ့တာဖြစ်ပါတယ်အဲဒီအတွက်ဆရာတော်ဘုရားကြီးရဲ့ကျေးဇူးကုန်တွေသီလကုန်သမာဓိကုန်ဘာသာသာသနာအတွက်အမြဲတမ်းဆွမ်းဆောင်နေတဲ့ငြိမ်းချမ်းရေးအတွက်အမြဲတမ်းဆွမ်းဆောင်နေတဲ့ဆရာတော်ဘုရားကြီးယခုကျောင်းတဲ့မွေးနေ့မင်္ဂလာမှသည်တရားကျော်တိုင်းဘာသာကျိုးသာသနာကျိုးခဏရသားသမီးများအားလုံးရဲ့အကျိုးကိုစတဲ့ဘိုးပြီးတော့ဆော့ရှော့နိုင်ပါစေလို့ဆုမွန်ကောင်းများတောင်းအပ်ပါတယ်ဆရာတော်ဘုရားရဲ့မြတ်တာရေးအောက်မှာအခုလိုမျိုးစုံစည်းခဲ့ကြတဲ့ကျွန်တော်ရဲ့မိသားစုများအားလုံးနဲ့လည်းကျွန်တော်ရဲ့မိသားစုများအားလုံးကိုလည်းကျေးဇူးများတင်ပါတယ်